ပူပန်မလို့ပြောတဲ့စကားအားလုံးဘုရားစကားတစ်ခုမှမဟုတ်ဘူးဒါကြောင့်ရှောက်မပြောနဲ့ဘုရားစကားပူပန်စရာဘာအကြောင်းမှမရှိဘူးငြိမ်သက်ခြင်းနဲ့ရှင်တဲ့ဘုရားစကားပဲရှိတယ်ရှောက်ပူတော့ဘာညာဘာမှရှောက်ပူစရာမလိုလောကကြီးမှာပူလို့ဘာမှတတ်နိုင်ဘူးဘုရားလက်ထက်အကုန်အလိုက်ပြီးအစ်စေးပဲဘုရားလက်ထက်အပ်တယ်ဆိုတာပါလေ be still and know that I'm God ဆိုအဲ့ဒါကိုပြောနေတာဘုရားလက်ထက်အပ်ပြီးငြိမ်ငြိမ်နေဘုရားဆူတောင်းတာလည်းသူတို့ပဲစက္ကတ်တာလည်းသူတို့ပဲပူတာလည်းသူတို့ပဲဆိုမဟုတ်ဘူးလေအရာဆူတောင်းစိတ်ဝေးသွားတာလည်းသူတို့ပဲအစာတွေရှောင်တာလည်းသူတို့ပဲတခါလေရက်20တွေ30တွေရှောင်တော့မှပူလိုက်တာလည်းသူတို့ပဲ come on something wrong man something man something is something man အဲ့လိုဖြစ်နေတာဟာရက်30တွေ40တွေရေးလက်ဆာရှောင်တယ်ပြီးပူတာလည်းသူတို့ပဲဆိုတော့ဘာတွေရှောင်တာလဲကြော်လည်းမသိဘူးအဲ့လိုအစာရှောင်တော့ပူနေမဲ့အစာဆွဲလိုက်ပိုကောင်းတယ်အလကအစာငတ်ခံဆန္ဒပြတဲ့အဖွဲ့တွေဖြစ်အစာငတ်ခံဆန္ဒပြနာ no မဟုတ်ဘူးညီကိုမောင်မတော့တဲ့အစာရှောင်တော့ညင်သက်ခြင်းမရဘူးဆိုရင်အစာရှောင်တော့မှဝမ်းမြောက်ခြင်းမရဘူးအစာရှောင်တော့မှတကိုးပါရစေမရှိဘူးဆိုရင်ဘာလို့မှလဲလို့အာမင်အရေးကြီးတယ်ညီကိုမောင်မတော့သူလည်းသဘောတွေပေါက်နေတာသဘောတွေကြီးကြီးပေါက်ဒါဆိုတော့ကျွန်တော်ပြောပြမယ်ညီကိုမောင်မတော့ငါဘာကဲတင်ချင်းနဲ့ဆိုင်နေရပဲကျွန်တော်ပြောမယ်ဟေးကျွန်တော်ဘာမှပူနဲ့ဘေးနဲ့မရှိပြောလိုက်ဘာမှပူနဲ့လို့ပြောလိုက်ပြောဘာမှပူနဲ့ပြောတာပဲဒါမှပူစရာရှိတော့ပူရမှာဝဆရာရဲ့ဆိုတော့ဖွဲ့ရလာအောင်မယ်ဒီဖွဲ့လည်းတစ်မျိုးပူစရာရှိပူမှာဘောလို့ပြောတဲ့အဖွဲတွေအားလုံးကမရှင်းသေးလို့အဲ့ဒါတဘောမပေါက်သေးတဲ့အရာလေးနည်းနည်းလေးရှိလို့ကျွန်တော်ဘာမှမပူဘာလို့မပူလဲဆိုတော့ပူလို့လည်းဘာမှထူးလာဘူးဆိုတာသိခဲ့လို့ပူလို့လည်းဘာမှပြောင်းလဲမှုတွေအကြီးကျယ်ဖြစ်သွားလည်းမရှိဘူးပူလိုက်တဲ့အတွက်ကြောင့်ဘာမှထူးခြားမှုတွေလည်းကောင်းကြီးတဲ့အကြီးကျယ်ခံစားလည်းဘာမှမရှိဘူးပူတဲ့အတွက်ကြောင့်အသက်ပဲတိုးသွားတာပဲရှိတယ်ပြီးတော့ယောဂတွေဝင်လာသွေးတို့တွေတက်ပြီးစီးကြိုတွေတက်ပြီးတော့ခေါ်တော်မူခြင်းစောစောခံမယ်ခွဲတယ် no forget it rejoice in the Lord always and again I say rejoice ညနေဝမ်းမြောက်ခြင်းဘာဖြစ်လဲခွန်အားတော်ဖြစ်စေတယ်ဒါဆိုခွန်အားဖြစ်စေတယ်ဆိုဘာဖြစ်လဲခွန်အားရှိတဲ့လူရဲ့ခန္ဓာကိုယ်ထဲကိုယောဂဝင်လို့မရဘူး The joy of the Lord is our strength so ဟလာဘုရားခင်နဲ့ဝမ်းမြောက်တဲ့ဘာရှိလဲခွန်အားရှိတယ် so vitamin မတောက်လို့မရတဲ့ဟလာအားတွေကဖျားအားဖြင့်ဝမ်းမြောက်တတ်ရင်ရှိသွားတယ်။နောက်ကျမ်းစာဘာပြောလဲ A cheerful heart is a good medicine နဲ့စိတ်ရွှင်လန်းခြင်းကအကောင်းဆုံးဆေးတစ်ခွက်ဖြစ်တယ်တဲ့။အာမင်။အကောင်းဆုံးဆေးဟောနင်တို့အကောင်းဆုံးဆေးကိုရဖို့ရန်တွက်တဲ့ဥစ္စာဘာလဲဘာတိဖို့တော့ခုပြီးတဲ့အခါမှာရှက်လူမီလာဘာလူမီလာဟောစီဘာလဲရှလူမီဘာလဲရှိပရီလာဘာတပူတက်ဒီလာမသိရှိပရီဘာ